စီချိုယောဂါကြောင့်ချိန်50ကန်50ကန်အတိုင်းမှာလူတစ်ယောက်အသက်ဆုံးရှုံးနေရပါတယ်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်တော့လူ10ယောက်မှာ1ယောက်ကစီချိုဖြစ်ကိုဖြစ်နေပြီဗျလူ10ယောက်မှာ2ယောက်ကစီချိုအကျိုးဆင်းကိုရောက်နေပြီဗျဘာမှမလုပ်ဘူးဆိုရင်ဘာမှကြိုတင်ကာကွယ်မှုပြုပြင်ပြောင်းလဲမှုမလုပ်ဘူးဆိုရင်တော့နာတာချေစီချိုယောဂါအဖြစ်ပြောင်းလဲသွားနိုင်ပါတယ်ဆိုတော့ဒီနေ့မှာတော့မိသားစုတိုင်းကိုဒုက္ခကောင်းကောင်းကြီးပေးနေတဲ့စီချိုယောဂါအကြောင်းကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဒီနေ့အစီအစဉ်ကိုပါဝင်ပေးတဲ့သူအားကြတော့ဒီစီချိုယောဂါကိုကိုကိုရန်ရောဆရာဝန်တယောက်အနေနဲ့ရောစိတ်ပါဝင်စားပြီးရောမိသားစုဆရာဝန်လည်းဖြစ်တယ်မြန်မာနိုင်ငံစီချိုအတွက်အတင်းကြီးကိုဟိုးစတီထောင်ကြတဲ့ရပါဘောနော်ဟိုတီထောင်လာတဲ့တီထောင်သူတယောက်လည်းဖြစ်အတင်းဝင်တယောက်လည်းဖြစ်တဲ့ဆရာကြီးဒါသာယူဝါကိုဖိတ်ခေါ်တာကြည့်ဖြစ်ပါတယ်ဟိုဆရာကြီးခင်ဗျာကျွန်တော်ဆရာဝန်ဖြစ်လာပြီဆိုတာနဲ့ဘောနော်ဟိုယောဂါတွေကအများကြီးရှိတယ်ဒီလိုယောဂရဲ့အများကြီးကြားတဲ့အားမှာဒီစီချိုယောဂါကိုဘာကြောင့်ပို့ပြီးစိတ်ဝင်စားပြီးအထူးလေးလာကြည့်ခဲ့လဲဆိုတာဝေမျှပြလို့ရနိုင်။ဟောကျွန်တော်ဘဝကြောင်းနဲ့အဲ့ဒါဘဝနဲ့ရင်းပြီးစီချိုသွေးချိုစိတ်ဝင်စားလာပါဘူး။ကျွန်တော်ဆရာဝန်စဖြစ်တာ1980ခုနှစ်ပေါ့။အဲဆရာဝန်ဖြစ်လာပြီမဲ့ဒီလိုပဲနေမှာကိုယ့်ကို practice လုပ်နေတော့ဗောလေ။ဟုတ်ဟုတ်ဆရာဝန်ဖြစ် second နေတာပေါ့။ Now အဲကျွန်တော်မြန်မာတိုင်းဖတ်ကြည့်တော့တကြံကာလမှာအော်ဆရာဝန်တွေစာသင်နေတယ်သူကျွန်တော်သိရတော့ဆက်ပြီးတော့စာသင်ခြင်းစိတ်ပေါက်လာတယ်ဗျအဲ့ဒါနဲ့မြန်မာနိုင်ငံဆရာဝန်တင်းကိုဆက်သွယ်ပြီးတော့အဲတင်နန်းလေးတွေ၃လတကြိမ်တင်နန်းအဲ့ဒါလေးတစ်ခုတက်ပါတယ်တစ်ခုတက်ရနေပြီးတော့ဟောဆရာတယောက်ကဟာဆရာအသက်ဘယ်လောက်ရပြီလဲအဲ့ချိန်တော့ကျွန်တော်အသက်50ပါအသက်50ပြက်လာတော့ဆရာဒီလိုတော့မရဘူးဘလုံးတခုတက်မှကောင်းမယ်ဆရာတက်သိကြည်လာတဲ့ချိန်ကျစာမတင်နိုင်တော့ဘူးလို့အဲ့လိုပြောတာနဲ့အဲမိသားစုဆရာကိုကျမကြီးစစ်တီခုဆရာဝန်အဲ့ဒါကိုပဲကျွန်တော်ဒီနေ့ရန်ကုန်လေမြန်နဲ့ဒဝဲနဲ့အတော်လာလို့ပြီးတော့တင်ယူခဲ့ပါတယ်အဲ့ရနေတစ်ဆက်တည်းပဲကျွန်တော်ဖေကစီချိုယောဂရှိလာတယ်ဗျစီချိုယောဂရှိလာတော့ကျွန်တော်ကတမန်ဆောင်ဝန်ဘဝဆိုတော့စီချိုယောဂသိမကျွမ်းကျင်အဲ့ဒါနဲ့မြန်မာနိုင်ငံဆောင်ဝန်တင်းအောင်ဆောင်ဦးတင်ဆက်လက်နဲ့ပြပါတယ်အဲ့တော့သူတို့ကလည်းမြန်မာနိုင်ငံစီချိုသွေးချိုအတင်းဆိုပြီးတော့တည်ထောင်တဲ့အချိန်နဲ့ kait နေအဲ့ချိန်နဲ့ကျွန်တော်တခါလေသူတို့နဲ့ဆက်သွယ်ပြီးတော့သူတို့နဲ့တခါလေစီမျောပြီးပါသွားတာပဲနော်အဲ့တော့ဘာလို့လဲဆိုတော့အဖေကိုယ်တိုင်ယောဂဒီယောဂဖြစ်လာပြီตัวจ๊อกเสียกองเลยเปียมีตาสุไดมาจนอเผมาชื่อเลยอเมมาไม่ชื่อจนมอนวาที่จ๊ะมาตะวะหลอกชื่อนี่แหละเปียอะแล้วจนไอ้โยคะโตติมายามเหนไหนมายามเหนกองกุตัดมายามเหนสุบีดีไซน์มามาเอ้อละเวลิลาลิลาตินยูยินเนี่ยเวซีจูเสียวนผิดมาไม่ติผิดเก็บบานะอะแล้วตรุอ่ะเนเซเนไดအရှေ့မှာရှိတဲ့နိုင်ငံတွေဥပမာဗီယက်နမ်အင်ဒိုနီးရှားစင်ကာပူမလေးရှားအဲ့မှာစီချိုညီလာခံနဲ့ MSN ကစီချိုညီလာခံနဲ့တနည်းချလုပ်ပါတယ်ဗျကျွန်တော်လည်းအကျဉ်းတိုင်းအကျဉ်းတိုင်းမှာခေါ်သွားလေးရှိတယ်နောက်ဆုံးပြောရရင်တော့ EASD လို့ခေါ်တဲ့ဂျမနီမှာလုပ်တဲ့ပွဲကြီးတန်အောင်ကျွန်တော်တွားခဲ့ပါတယ်ဒါကြောင့်စီချိုကစိတ်ဝင်စားစရာကောင်းတဲ့ပြင်ကျွန်တော်ဘွားလိုပဲဖြစ်လာတယ်ခင်ဗျာ။ဆရာဒီလိုနိုင်ငံကပွဲတွေသွားတယ်ဆိုတော့ဒီစီချိုယောဂါဟာလူတယောက်ချင်းစီကိုဘလို့တက်ရောက်မှုရှိတယ်ဆိုတော့အတိတဲ့အပြင်ပေါ့နော်။ဒီစီချိုယောဂါကိုကမ္ဘာကျန်းမာရေးအဖွဲ့အစည်းတွေကနေပြီးတော့အင်းနဲ့အားတိုင်ဘလို့မျိုးတိုက်ဖြတ်ဖို့ကြိုးစားနေဆိုတော့ဆရာဟိုသိမြင်လာခဲ့ရမှာပေါ့နော်ဆရာ။ဆိုတော့ဒီခုမြန်မာနိုင်ငံမှာဆိုရင်ဆရာရေလူ10ယောက်မှာတယောက်ကစီချိုယောဂါဖြစ်ကိုဖြစ်နေပြီပေါ့နော်။ဆိုတော့10ယောက်မှာ2ယောက်ကကြတော့စီချိုအကျိုးအဆင့်ပေါ့။စီယောဂျိုဆင်းဆိုတာကစီချိုမဖြစ်သေးဘူးဒါပေမဲ့မကုသပဲထားလိုက်ရင်ဒီနာတာရှည်စီချိုယောဂအဖြစ်ကိုပြောင်းလဲသွားမယ်ဆိုတာမျိုးကျွန်တော်တို့2014စစ်တမ်းအရနော်မြန်မာနိုင်ငံစီချိုအသင်းရဲ့စစ်တမ်းအရဆိုကျွန်တော်ဒီလိုတွေ့ရတယ်ပေါ့နော်ဆိုတော့အရန်အန်ဒီရရှိနေတယ်တိကျစဉ်းစားကြည့်ရင်ဟို10ယောက်မှ2ယောက်10ယောက်မှ1ယောက်ဆိုတာက5ယောက်မိသားစု5ယောက်ရှိတယ်မိသားစုတိုင်းမှာ1ယောက်မှ1ယောက်တော့စီချိုယောဂနဲ့ရင်ဆိုင်ရမယ်ဆိုတဲ့ဟာမျိုးတိုက်ပွဲဝင်နေရတယ်ဆိုတဲ့ဟာမျိုးဖြေထွက်နေတဲ့ပုံပေါ့နော်ဆရာဟုတ်တယ်ပေါ့တကယ်တော့စီချိုကမိသားစုတိုင်းဝန်ထုံးဖို့ဖြစ်စီတယ်ဗျ
နောက်ပြီးနိုင်ငံရေးစကားပြောရရင်တော့တိုင်းပြည်ရဲ့လုံအားတွေအလဟာသဆုံးရှုံးတော့ပေါ့ပြည်သူဆောက်ရှောက်နေရတာဟမ်အဲ့ဒါတွေဆုံးရှုံးနေတယ်နောက်ပြီးဝန်ထုပ်ဝန်ဖြစ်တော့ငွေလည်းအများကြီးကုန်ကြတယ်စီဂျူယောဂဖြစ်သွားရင်တော့အချိန်လွန်သွားတော့ကုရတဲ့အချိန်နှောင့်နှေးသွားတော့ယောဂရဲ့နောက်ဆက်တွဲဆူဂျူတွေလိုက်ကူရင်မဆိုးနိုင်တော့တဲ့ပင်မယ်တည်းဒီတဲ့ဖြတ်နေတယ်လို့ဖြစ်နေပါပဲ။နော်ဆရာအဲ့လိုဆိုတော့ဒီနောက်ဆက်တဲ့ဆိုဒီယောဂတွေပေါ့နော်လိုက်ကူရင်လည်းကျွန်တော်တို့လိုမျိုးပေါ့နော်ဟိုဖွပြိုဆဲနိုင်ငံဖြစ်တဲ့ကျွန်တော်တို့မြန်မာနိုင်ငံလိုမျိုးမိသားစုတွေအတွက်တော့ဝန်ထုပ်ဘူပိုတွေပေါ့ဖြစ်စီတာပေါ့နော်ဆရာ။အဲ့တော့ဆရာပြောလို့ဆိုရင်စီဂျူယောဂကတွေးတွင်းတကြပဲတက်စီတာမဟုတ်ပဲနဲ့ခန္ဓာကိုယ်တစ်ခုလုံးပေါ်တက်ရောက်စီတဲ့သဘောတော့ရှိတာပေါ့နော်ဆရာဒါဟိုဒီစီဂျိုယောဂဟာလူတယောက်ရဲ့ခန္ဓာကိုယ်ပေါ့နော်ပေါ့နော်အာဘယ်လိုတက်ရောက်လဲဆိုတော့ဆရာအကြံပြင်းပြပြပေးလို့ရမှာခင်ဗျာတကယ်တော့စီဂျိုယောဂခန္ဓာကိုယ်မှာမမြင်နိုင်တဲ့တွေးကြောတွေအရင်ထိခတ်ကြဗျစီဂျိုတွေးကြောဆိုတာတွေးကြောတွေကျဉ်းကျဉ်းသွားတာအဲ့ဒီမှာပါမဆုံးတိခိုက်တာတော့မမြင်ရတဲ့တွေးကြောပေါ့အထူးသဖြင့်မမြင်ရတဲ့တွေးကြောဖြစ်တဲ့မျက်စိတို့เนาะကြောက်ကတ်တို့အဲ့ဒီကောအထူးများဆုံးပဲအထူးသဖြင့်ကျွန်တော်တို့ဝဲမှာငပိငချောက်ပေါ်လို့လာတော့မသိဘူးကြောက်ကတ်ပြတ်တဲ့လူအတော်များတယ်ဗျဒါပေမဲ့လည်းမျက်စိပြတ်တဲ့လူလည်းမနှဲပါဘူးအထူးသဖြင့်မျက်စိကန်းသွားနိုင်တဲ့အဆင့်ထိအောင်ရောက်သွားနိုင်တယ်ဆိုတော့ဂီးပြူဖို့လိုတယ်မျက်စိကံသွားရင်တော့ဘွားပြက်ပြီလေ။နောက်ပြီးတွေးကြောင်းမတွေးကြောင်းမတွေတမ်းပါဆိုရင်ချိန်ကန်လွယ်ဆုံးလူတိုင်းမဖြစ်မနေကျွန်တော်ကဆရာဝန်ကြီးပြောလို့ရှိတယ်ဗျလူတယောက်ကတက်တက်မှတခါတော့လေဖြတ်တယ်လို့လေဖြတ်တာပေါ်လုံးလို့ပေါ့အဲ့လိုဆိုရင်အုံနောက်တွေးကြောင်းကျင်းသွားတယ်တပြေးပြေးတပြေးပြေးကျင်းသွားပြီးတော့တွေးမရောက်တဲ့အတွက်လေဖြတ်သွားတာပဲ။ဟောစီကျုံမှာလည်းလေဖြတ်နိုင်တဲ့သဘောဟောစီကျုံမှာလေဖြတ်တာပေါ့อ๋อจนตุยโลเวฉินอ่ะอ๋ออะไรเบลซีจูเนี่ยตุยโลเนี่ยญีโกเปียญีโกตัวเราอ่ะเออตุยจออจีผิดแต่ญสิเนี่ยเหมือนเนี่ยตุยจออจีผิดแต่อูนอกอย่างที่เลยนับแล้วနှလုံးပေါ့နှလုံးอ่ะလုံးအများဆုံးလေခန္ဓာကိုယ်တစ်နေ့လုံးခုံနေရတဲ့ဟာနှလုံးตุยจอจีผิดผิดလာတော့လူတွေကဂိူးမဆက်ဘူးဗျငါတလောဆိုကျွန်တော်မိတ်ဆွေတယောက်ကជីပေါင်းရှိတယ်လို့ကြည့်ပေါင်းနာတယ်လို့ထင်ပေမဲ့နှလုံးသွေးကြောချင်းဖြစ်ပြီးတော့ဆုံးသွားတယ်။ဟောဒီမှာနာတာပေါ့။ဒီနေရာနာတာနှလုံးဖြစ်နေတယ်။ဒါလည်းနှလုံးဖြစ်နိုင်တယ်။အထူးသဖြင့်လက်ဘယ်ဘက်လက်မအောင်တော့နှလုံးဖြစ်တာပုံများတော့ပေါ့လေ။ဒါပေမဲ့သူတို့ကလက်ဘင်းနာတဲ့အတွက်ကြည့်ပေါင်းလို့ထင်ပြီးတော့အဲ့ညာပဲဆုံးသွားတယ်ဗျ။သမျိုးစရာကြီးပါ။တကယ်တော့ကောက်ကွက်နေနေမယ်။အဲ့တော့သွေးကြောပြန်ပြောရရင်သွေးကြောမှဖြစ်တဲ့ဦးနောက်လေဖြတ်နိုင်တယ်နှလုံးသွေးကြောကျင်းပြပြီးတော့ပိတ်ပြီးတော့ပုတ်ပြီးတော့အဲ့ဒါလေလေးလည်းဖြတ်နိုင်တယ်ဆုံးလည်းဆုံးသွားနိုင်တယ်ဗျာညမျက်လုံးနဲ့ကြောက်ကပ်ပါနော်မျက်လုံးကြောက်ကပ်ကသွေးကြောငယ်သွေးကြောမှအုံနောက်ရယ်နော်နှလုံးရယ်နောက်တစ်ခုရှိသေးတယ်ခန္ဓာကိုယ်ရဲ့ခြေတွေလက်တွေမှာရှိတဲ့သွေးကြောမှတွေပုတ်လာတဲ့ချိန်ကျချရော့ဖြတ်တတ်တယ်ဗျာကြည့်ရတော့ကြာတော့ကျွန်တော်ငယ်တည်းမှာပေါ်လဲပေါ်များတယ်ဒါပေမဲ့မချင်ရှားတော့ထုံတာကျင်းတာပေါ့အာယုံကြောပေါ့အာယုံကြောပေါ့အာယုံကြောလည်းထိခိုက်တယ် peripheral neuropathy လို့ခေါ်တယ်လေအဲ့ကောင်လည်းသူကြောငယ်ထိလို့ဖြစ်တာပြပြောရရင်တော့တစ်ခုမဟုတ်တစ်ခုနဲ့ထိပြီးတော့ဒီကောင်လုံးမိသားစုတစုတိုင်းမှာတယောက်မဟုတ်တယောက်တော့ဒီယောဂခံစားမှာမလွဲမသွေပဲဆိုပြီးကျွန်တော်ပြောခြင်းပါတယ်ဒါဆိုရင်ဒီဟာမှာပေါ့နော်စီယိုယောဂမှာကျတော့အရေးကြီးတာပါဆရာဟိုကြိုသိဖို့အရေးကြီးတာပေါ့နော်ကြိုပြီးတော့ခုနဆရာပြောပွားထဲမှာဆိုရင်စီကျိုအကျိုအဆင့်မာတဲ့ကကျွန်တော်ကြိုသိမယ်ဆိုရင်ဟိုကောက်ွယ်နိုင်တာပေါ့နော်ဒါလည်းမျိုးတွေဖြစ်ဖို့တကယ်တော့သူတို့ကစက်45 50လောက်ကြာရင်တော့လူတိုင်းစီကျိုဆိုတာစစ်သိမ့်ပြီဗျစီကျိုစစ်တာဘယ်လိုရှိလဲဆိုတော့ဟောတွေးရည်ကြီးစစ်ကြီးလည်းတည်တယ်လက်ထိပ်ဖောက်တော့ပေါ့လေဒီသက်ပို့ပြီးတည်ကြတော့တွေးကြောထဲမှာတွေးကြောတွေးဥထဲမှာတွေးဥနေထဲမှာအချို့တက်ဘလော့ရှိတယ်လို့ကျွန်တော်ခေါ်တော့ဟီမိုဂလိုဘင် A1C ပေါ့လေသူကတွေးဥကတက်တန်း190ရှိတော့
3 လခံတယ်ဆိုတော့3လတစ်ချိန်လောက်တော့အသက်ကြီးလာရင်ဒါမှမဟုတ်ရင်စိတ်ကြိုလက္ခဏာရှိခြင်းလို့ကိုတန်တရားရှိရင်ဒါမှမဟုတ်ကျန်းမာရေးစစ်တာနဲ့ hemoglobin A1c ကိုလူတိုင်းစစ်သင့်ပါလေ hemoglobin A1c တကယ်တော့5.6 ဆန်နေ 6.5 နဲ့ 6.4 ပေါ့ဒီကြားထဲရှိတယ်ဆိုရင်အကျိုးစီးကျိုးလို့ကျွန်တော်ပြောချင်ပါတယ်အကျိုးစီးကျိုးရှိရင်ကိုယ့်ကိုယ်ထိမ့်သိမ့်ပြီးတော့ကောက်ွယ်လက်ရပါတယ်အဲနီလန်းနေလိုက်အများကြီးရှိတယ်ပေါ့လေညီမနော်အဓိကတော့ကိုကဟိုကျမရဲ့အသည့်တိပေါ့လေအကျမရဲ့အသည့်တိရှိရဲ့မိမိအားစာသိပြီးပြီဆိုရင်ဟိုကိုကစောစောကြိုသိရဆိုရင်ပြောင်းလဲလေးနေနေလေးပြီးလှုပ်လိုက်တာနဲ့အဆင်ပြေတယ်ပေါ့နော်ဟိုအဓိကကဟိုအခုကျွန်တော်တို့ကြည့်ရှုနေတဲ့ပြိတ္တထံမှာမိကူကိုဖြစ်စေပေါ့နော်တမောမိမိချိရတဲ့လူတရားရောက်မှာစီကျိုယောဂတမောစီကျိုယောဂအကျိုးပေါ့နော်ရှိနေလို့တန်တရားဝင်နေဆိုရင်ရောဆရာဟိုဘာတွေလုပ်ရမှာလဲပေါ့နော်ဆရာတကယ်တော့ဟိုအလွယ်ဆုံးအလွယ်ကူဆုံးကအသက်ကြီးလာရင်တော့အရွယ်ရောက်လာတော့လှုပ်လှုပ်ရှားရှားနေပါနော်အတစ်ဖြစ်ရမှာပေါ့လေအေးဝါအောင်အေးပါသိပြောငန်လွန်းသောအစာချိုလွန်းသောအစာစီလွန်သောစာရီမဆိုင်တော့ကောင်းတော့ဘူးနော်နောက်ပြီးအချိုးကြီးများများရှောင်ပါနောက်ပြီးတော့အဓိကကြတော့အခုခေတ်သက်ခေတ်စားတော့ဗောလေဟမ်ဘာဂါရီစားကြတယ်ဖတ်စဖူ့တွေနော်ဖတ်စဖူ့တွေဟိုဟိုဟိုကင်ဒီဒီကင်ဒီစားကြတယ်အဲ့ဒါတွေကသိမကောင်းဘူးဗျအဲ့တော့အဲ့ဒါတွေရှောင်နေမယ်ကျွန်တော်စီဂျိုတော်တော်လေးရှောင်နေတယ်လို့ lifestyle ပြောင်းဖို့ဗောလေအဲ့တော့အတင်းစားနိုင်တဲ့အချိုးရည်အချိုးရည်အများကြီးတောက်တာကျွန်တော်နောက်တော့ပြောပြပါမယ်အချိုးရည်ရည်တွေလဲစီကျုပ်ဖြစ်စေတဲ့အကြောင်းတစ်ခုပါပဲတကယ်တော့မိမိခန္ဓာကိုယ်မှာဘာဖြစ်နေလဲဆိုတာသိရအောင်ပေါ့လေအသက်အရွယ်ရောက်လာရင်အသက်40 50ရောက်လာရင်တော့လူတိုင်းကြံ့မရစစ်သင့်တယ်ဒါမှဘာယောကိုယ်မှာမိမိမှာဘာယောကရှိနေလဲဆိုပြီးသိရမှာပေါ့လေဒီမှာပြောလို့ရှိကြတယ်ဗျာကျွန်တော်လူနာတွေကတို့တော့မစစ်ရဘူးဟေးယောဂရှိနေကုနေရမယ်ပုံပြီးကြောက်စရာကောင်းတယ်လို့အဲ့ဒါအယူဆလဲမှားတယ်ဗျာတကယ်တော့အဲ့နဲ့ထွေးရမှာဟောပစိန်နဲ့ပေါက်ရတယ်လို့ဒုက္ခဖြစ်သွားနိုင်တယ်နော်အဲ့တော့စောစောဆင်းရင်စောစောသိရင်ယောဂနူရုံကူးရင်မလိုဘောဗျာဥပမာအဖြစ်ကျွန်တော်အကျိုးစီးကျိုးရှိခဲ့တယ်ဒီချိန်တော့အဲ့ဒါနဲ့စိတ်တလုံးတောက်ပြတလားတော့မတော့ဘူးအကျိုးစီးကျိုးမရှိတော့ဘူးဗျအဲ့လိုကောင်းကျိုးတွေအများကြီးရှိပါတယ်အဲ့ဆိုတော့ဆရာကိုကဒီဘုဟုတ္တကျမ်းမကြီးအတိတ်တိတွေရှိထားမှသာလေဒါတွေလည်းသိနိုင်ပါအောင်เนาะမစစ်ဘူးဒီတိုင်းပဲနေလိုက်တယ်ဆိုတော့တခြားစီးကျိုးဝင်သွားမှာပေါ့เนาะဆရာဆိုတော့စီးကျိုးဟာစီမံလုပ်လိုက်ရတယ်ကာကွယ်လုပ်လိုက်ရတယ်ဆိုတဲ့သဘောပေါ့เนาะဒီနေရာမှာအထူးပြောချင်တာကတော့ကျွန်တော်နောက်လာမယ့်အထူးအစီအစဉ် series ပေါ့နော်အတွဲပေါ့ဇလန်းတွဲလို့မျိုးပေါ့နော်ဟိုဒီဇလန်းတွဲလို့ဒီအတွဲမှာကျတော့ဗာပြောမယ်ဆိုတော့ဆိုရင်စီဂျိုမှာကျွန်တော်တို့ဂျုံတန်းစကားတွေပေါ့နော်ဟို misconception လို့ကျွန်တော်ခေါ်မယ်ခြင်းနဲ့ဒီတော့အယူဆမှားတွေပေါ့အယူဆမှားတွေပေါ့နော်အဲ့အရာတွေကိုကျွန်တော်နှစ်နှစ်ချွတ်ချွတ်လေ့လာပြီးတော့ပေါ့နော်ဘယ်ဟာမှန်တယ်ဘယ်ဟာတော့မှားတယ်ဆိုတာကိုဆရာကြီးနဲ့ကျွန်တော်တို့ပြောပြမယ်အစီအစဉ်လေးလုပ်ဖို့စီကူတာတာရှိပါတယ်ဆိုတော့အဲ့ဒီအကြောင်းလေးကျွန်တော်ပြောချင်တာပေါ့နော်ဟောဥပမာအပြည့်ဟိုစီဂျိုမှာတကယ်ပဲစီရချိုးနေရလားအဲနောက်စီဂျိုဖြစ်တာနဲ့ပဲစီဂျိုဇန်စားတော့မှာလားအဲတီော့သမင်းကြီးပေါ့နော်သမင်းကြီးကစီဂျိုတက်တာတို့ဘာတို့ပေါ့နော်အဲ့လိုမျိုးတွေပြောကြတာလည်းရှိတယ်ဒါဟာမှန်လားမှားလားဆိုတာမျိုးတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲကျွန်တော်လည်းအများကြီးပြောပြချင်ပါတယ်ဆရာဆရာဒီစီစဉ်မှာလာရောက်ဖိကြပေးရတဲ့လေကျေးဇူးတင်ပါတယ်အခုကြည့်ရှုနေတဲ့ပရိသတ်တွေအားလည်းမိမိကိုယ်ကိုရောမိမိချစ်ရတဲ့မိသားစုဝင်တွေကိုရောကျမရဲ့ view site ပေးဖို့လိုပါတယ်ဒါပေမဲ့အကြီးအကျယ်ဆုံးကကျမရဲ့အသည့်တိရှိဖို့ဆိုတာကိုကျွန်တော် message ပေးချင်ပါတယ်ညကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်